ဆုတ်ကတ်သုံးပါးစိုက်တဲ့အချိန်မှာမှလူလာဖြစ်ကြပြီအဲ့လိုမျိုးကန်ဆိုးရဲ့လူကြီးစုနေတာပေါ့နော်အဲ့အချိန်မှာဒီတောတာပန်တို့ရဟန်းနာတို့ဒီအရိယာအစဉ်ကိုခဏဖယ်ထားလိုက်သူတော်ကောင်းတောင်မှဖြစ်ပြီလားဆိုတော့ပြန်ပြီးတော့ဆန်းစစ်ရမယ်အဲ့တော့လိုက်မစီဆရာတော်ရဲ့တရားတော်ရဆိုရင်လေသူတော်ကောင်းဟုတ်မဟုတ်ကိုစကားနဲ့လည်းမသိနိုင်ဘူးနဲ့မိမိကိုယ်တိုင်သိတဲ့ကဲ့သို့နတ်တွေပြမာတွေကတော့သိနိုင်တယ်တဲ့အဲ့လိုမျိုးဖခင်ကဟောခဲ့တယ်တဲ့မဟာကိစ္ဆာယနာထေရဂါထာထဲမှာတဲ့ဆိုအဲ့တော့သူတော်ကောင်းဆိုတာကတဲ့အတိတ်ပဲကကြာတော်နေတဲ့ဒီသူများတွေမကောင်းဝင်မျိုးကိုကကောင်းအောင်နေရမယ်အဲ့လိုမျိုးပေါ့နော်သူများမကောင်းရင်မင်းကိုကပြန်ကောင်းရမယ်တဲ့ဆိုတော့အဲ့မှာဒီရဟန္တာကြီးဆိုရင်လေဘလူးတွေကနေပြီးတော့ထုတက်လိုက်လို့ပြိဋိဘံဆန်သွားတယ်လို့ဒီတရားတော်တွေထဲမှာဆိုရင်လေအဲ့လိုမျိုးသူတော်ကောင်းအရိယာတွေကကြတော့ဒီရှင်မောက္ကလန်ဆိုရင်လေဒီရန်သူတွေကလာဝိုင်းတက်တာကိုပြန်ပြီးတော့မခုခံဘူးပေါ့နော်အဲ့ဒါမျိုးအဲ့လိုမျိုးသူတော်ကောင်းဆိုဥမာကိုယ့်ကိုအခုနေတယောက်ယောက်ကလာတက်ပြီဆိုရင်ဒီတိုင်းငြိမ်ခံနေမှာလားအသေးခံမှာလားအသက်ခံမှာလားရန်လာလုပ်မယ်ဆိုရင်ဒီလိုပဲငြိမ်နေမှာလားပေါ့နော်အဲ့ဒါနဲ့ပဲစမ်းစစ်ကြည့်ရမှာအဲ့တော့ကိုပြန်ပြီးမေးကြည့်ရဲ့အခါကျတော့အခုနေတယောက်ယောက်ကကိုယ်ကိုလာပြီးတော့ရန်လုပ်မယ်ရန်ပြုမယ်ဆိုရင်ကိုကဒီတိုင်းငြိမ်ခံနေမယ်လို့မစင်စားနိုင်ဘူးမာစီဆရာတော်ဘုရားကြီးတို့လိုလူမျိုးကြတော့သူ့ကိုဂိမ်းနဲ့ပေါက်ရင်လေတရားဆက်ဟောမယ်သူ့ကိုရန်လာလို့ရင်လည်းသူပြန်မလုပ်ဘူးနဲ့နာကျင်အောင်လို့ရင်လည်းနာတယ်လို့ပဲရှုမှတ်ပြီးတော့သိခံမယ်လို့ဆုံးဖြတ်တယ်ဆိုဒါတွေကတော့တကယ်အရိယာပေါ့နော်ရဟန္တာသူတော်ကောင်းနေပေါ့အဲ့အချင်းနေပဲကိုကပြန်စဉ်းစားကြည့်ရင်ခါမှကိုကိုအခုနေအလကားနေကိုယ့်ဘက်ကအမှားမရှိဘဲနဲ့တမင်တက်ကြီးမတော်မတရားလာပြီးတော့တခုခုလောက်မယ်ရန်ပြုမယ်ဆိုရင်ခံနေနိုင်မလားဆိုရင်မခံနိုင်ဘူးဆိုလို့ဒါကသူတော်ကောင်းတော့မလုံနိုင်သေးဘူး